फ्रेंड्स, मैं जानता हूं कि အိန္ဒိယနိုင်ငံရဲ့ဝန်ကြီးချုပ်မိုဒီအလျှော့ပေးလိုက်ပြီလားဒါမှမဟုတ်မိုဒီရဲ့နောက်ထပ်ပြည်ရတစ်ခုလားတကယ်ချင်းတို့ရဲ့စာမေးပွဲမေးခွန်းပေါက်ကြားတာကတာမန်ကိစ္စမဟုတ်ဘူးဆိုတာကျွန်တော်သိပါတယ်ဒါကចောင်းသားထောင်ပေါင်းများစွာနဲ့သူတို့ရဲ့မိဘတွေအတွက်အင်မတန်ကိုဝမ်းနည်းစိတ်ပျက်စရာကောင်းတဲ့ကိစ္စပါဒါကြောင့်လည်းမေးခွန်းပေါက်ကြားတဲ့ကိစ္စနဲ့ပတ်သက်လို့လွန်ခဲ့တဲ့2လခွဲအတွင်းမှာတိရောက်တဲ့အရေးယူဆောင်ရွက်မှုတွေများစွာလုပ်ခဲ့ပါတယ်ကျူးလွန်သူတွေကိုလည်းဖမ်းဆီးခဲ့ပြီးတော့အခုသူတို့တောင်ထောင်ထဲရောက်နေကြပါပြီဒါပေမဲ့ကျွန်တော်တို့ကဒီလောက်နေတင်အားရကျေနပ်နေမယ်သူမဟုတ်ပါဘူးဒါကြောင့်လည်းဒီနေ့မှာအမြန်စစ်တရားရုံးအတွက်သစ္စာရာဌာနတွေကိုညွှန်ကြားချက်ပေးထားပါတယ်ဒီနေ့ဌာနသီးသီးကစစ်တပ်စ조사အားထုတ်မှုတွေကြောင့်မနေ့ညကပဲဥပဒေမူကြမ်းကိုကျွန်တော်စီပို့ပေးခဲ့ပါတယ်အမြန်စစ်တရားရုံးနဲ့ပြင်းထန်တဲ့ပြည်ထန်တွေပါဝင်တဲ့ဒီဥပဒေမူကြမ်းကိုမနေ့ပြန်အစိုးရအဖွဲ့အစည်းအဝေးမှာဆွေးနွေးသွားမှာပါအစိုးရအဖွဲ့ဝင်တွေရဲ့အကြံပြုချက်တွေကိုရယူပြီးရင်တော့အတည်ပြုမူကြမ်းထွက်လာမှာဖြစ်ပြီးတနင်္လာနေ့စတင်မဲ့လွှတ်တော်ဒုတိယပတ်မှာပဲဒီဥပဒေမူကြမ်းကိုအမြန်ဆုံးအတည်ပြုနိုင်အောင်စ조사သွားမှာဖြစ်ပါတယ်လို့အိန္ဒိယနိုင်ငံရဲ့ဝန်ကြီးချုပ်မိုဒီကပြောသွားခဲ့ပါတယ်အရင်ကဆိုရင်အမြဲတမ်းအိန္ဒိယလိုမိတ်ဆွေများလို့သုံးနှုန်းလေးရှိတဲ့မိုဒီကဒီနေ့မှာတော့ Instagram အတွက်ဗီဒီယိုလုပ်တဲ့အခါမှာ Friends လို့သုံးနှုန်းလာခဲ့ပါတယ်အဲဒီခါမှာတော့နိုင်ငံတော်ကပြည်သူတွေရဲ့စိတ်ထဲမှာမိခွန်းတစ်ခုပေါ်လာခဲ့ပါတယ်မိုဒီဟာတကယ်ပဲအလျှော့ပေးသွားပြီလားအလျှော့ပေးတယ်ဆိုရင်ရောဘာကြောင့်အလျှော့ပေးသွားတာလဲဆိုပြီးတော့မိခွန်းတွေဖြစ်နေခဲ့တာပါဒီမိခွန်းကလည်းအလွန်တရာကိုအရေးပါပြီးတော့စိတ်ဝင်စားစရာကောင်းပါတယ်။ဘာလို့လဲဆိုတော့ဘယ်တော့မှအလျှော့မပေးဘူးဆိုတဲ့ခံယူချက်နဲ့ရက်တည်နေတဲ့နရင်ဒရာမိုဒီရဲ့ပုံရိပ်နဲ့ပတ်သက်နေလို့ပါပဲ။ဒါကရုပ်ရှင်တွေကစကားလုံးတွေတသက်မဟုတ်ပဲမိုဒီကြီးရဲ့ရခင်လုံးရက်မှတ်တမ်းတွေကတက်တည်ပြနေပါတယ်။တခါကလယ်သမားတွေတိတ်နေချပြီးဒေလီမြို့နယ်နှမိုက်မှာအိမ်ဆောက်နေထိုင်ခဲ့ကြပါတယ်။ဆောင်းတွင်နွေရာသီမိုးဒဏ်တွေကိုခံစားခဲ့ပြီးတော့73လတာကာလအတွင်းရာပေါင်းများစွာသောလယ်သမားတွေတေဆုံးခဲ့ပေမဲ့အိန္ဒိယအစိုးရကတော့ခါခါတင်းတင်းတကားပိတ်ပြီးတော့ညှင်းခဲ့ပါတယ်။ဒီကောက်ပွဲနီကတ်လာမှသာဥပဒေတွေကိုပြန်လည်ရုပ်သိမ်းပေးခဲ့တာဖြစ်ပါတယ်။အဖွားအိုတွေကလင်းငယ်တွေမြောက်များစွာထိန်တပိတ်မှောက်ခဲ့ကြပေမဲ့အစိုးရကဥပဒေနဲ့ပတ်သက်လို့ဘာမှလျှော့ပေါ့မပေးခဲ့ပါဘူး။နိုင်ငံတွေစုတစိတ်တွေအများကြီးဆွတ်ခူးပေးခဲ့တဲ့အမျိုးသမီးအားကစားသမားတွေလွတ်တော်အသစ်ဖွင့်လှစ်တဲ့နေ့မှာလမ်းပေါ်ဆွဲငင်ရိတ်နဲ့ခံရချိန်မှာတောင်မှအစိုးရကသူတို့ရဲ့မျက်ရည်တွေကိုလက်လူရှူပြီးတော့တိတ်ဆိတ်နေခဲ့ပါတယ်။လွန်ခဲ့တဲ့တစ်နှစ်ကဆိုနန်ဝန်ချက်ဟာလာတက်ရဲ့ရေခဲမဲ့အောက်အေးဒံမှာ21ရက်တိုင်တိုင်အစာငတ်ခံဆန္ဒပြရင်းခန္ဓာကိုယ်တွေယိုယွင်းလာခဲ့ပေမဲ့အစိုးရကတော့မပျော်ပြောင်းသွားခဲ့ပါဘူး။ဒေလီကိုရောက်လာတဲ့အချိန်မှာဖမ်းဆီးပြီးတော့ရက်ပေါင်း190တိုင်တိုင်ထောင်ထဲမှာထားပစ်ခဲ့ပါအဲဒီတုန်းကအစိုးရဘက်ကဗီဒီယိုလည်းထွက်မလာခဲ့သလိုအိန္ဒိယဝန်ကြီးချုပ်မိုဒီကလည်း France ဆိုတဲ့စကားလုံးလုံးဝကိုမသုံးခဲ့ပါဘူးဝန်ကြီးချုပ်မိုဒီအစိုးရရဲ့မူဝါဒကအစကတည်းကရှင်းပါတယ်ခမားတို့သာပင်ပန်းသွားမယ်ကျုပ်တို့မပင်ပန်းဘူးကျုပ်တို့မှာတီးခံနိုင်စွာပိုရှိတယ်ဆိုတဲ့ပုံစံပါဒီအစိုးရဟာမျက်ရည်ရောအလောင်စုတစိတ်တွေနဲ့ပျော်ပြောင်းမသွားဘူးဆိုတဲ့သတင်းစကားတွေပြန့်နှံ့နေခဲ့တာပါအခုတော့26ရက်အတွင်းမှာပဲမိုဒီတကယ်ပြောင်းသွားခဲ့ပါပြီဒီချိန်ကိစ္စကကလေးငယ်22သိန်းကျော်နဲ့သက်ဆိုင်နေလို့ပါဆာမွေးမေခွန်ပေါက်ကြွားသွားပြီးတော့ရက်ပေါင်း40ကျော်ကြာမှာဆာမွေးပြန်ဖြေခိုင်းခဲ့ပေမဲ့ဒီဖြစ်ရကြောင်းကလေးငယ်12ဦးတည်ဆုံးသွားခဲ့ပါတယ်ကလေးငယ်22သိန်းစီကထွက်ပေါ်လာတဲ့ဒီကိစ္စဟာမိသားစုဝင်တွေပါဝင်တွက်ချက်ရင်တန်းပေါင်းများစွာသောပြည်သူတွေစီတက်ရောက်သွားပါတယ်ဒီအချိန်တွေကြောင့်ပဲဝန်ကြီးချုပ်ဟာညနေပိုင်းမှာ Instagram ဗီဒီယိုတစ်ခုကိုတယောက်တည်းထိန်လုပ်ခဲ့ရတာဖြစ်နိုင်ပါတယ်ပုံမှန်ဆိုရင်တော့မိုဒီဟာဆန္ဒပြပွဲခေါင်းဆောင်တွေကိုနိုင်ငံတော်စန့်ကျင်သူလက်ဝဲလော်ပြီးပါကစ္စတန်တရုတ်ထောက်ခံသူဆိုပြီးတော့တစိတ်ကက်လေးရှိပါတယ်။တောင်သူလယ်သမားတွေဆိုရင်လည်းခါလစတန်လို့နာမည်တက်ခဲ့တယ်လို့မျိုးပါ။ဒါပေမဲ့ဒီချိန်မှာတော့ခေါင်းဆောင်မရှိပါဘူး။ online ဟာတာလုပ်တဲ့ကလေးငယ်အယောက်100နဲ့စတင်ခဲ့တာဖြစ်ပြီးတော့စာမျက်နှာအလံရုံးခန်းမရှိပါဘူး။ရန်တာမန်တာမှာလူအုပ်ကြီးရောက်ရှိလာပြီးကစားပွဲကိုပြောင်းလဲပစ်ခဲ့ပါတယ်။အင်ဂျင်22သိန်းနဲ့ကလေးတွေကိုအန်ဒိုလန်စီဘီလို့တစိတ်ကက်လို့မရပါဘူးဒီကလေးတွေဟာအိမ်တိုင်းပြည်နယ်တိုင်းလူမျိုးတိုင်းမှာရှိနေကြလို့ပါပဲမိုဒီရဲ့ပြည်အနေနဲ့သုံးလာတာလားလို့စဉ်းစားစရာတစ်ချက်ကတော့ Hello France လို့သုံးနှုန်းလာတာပါလက်ရှိမဲကာလအတွက်မဟုတ်ဘဲနဲ့နောင်လာမဲ့မဲကာလအတွက်လည်းဖြစ်သွားနိုင်ပါတယ်အိန္ဒိယလူငယ်တွေဟာအသက်16နှစ်ပြည့်ပြီးမဲပေးဖို့စတင်စ조사နေတဲ့မျိုးဆက်သက်တွေပါလူငယ်တွေကြားမှာမိုဒီရဲ့ပုံရိပ်ထိခိုက်လာတာကိုမိုဒီဟာကောင်းကောင်းနားလည်ပါတယ်မီထရိုမိုက်ဆွေများလို့မသုံးဘဲနဲ့ France လို့သုံးနှုန်းက Instagram ကနေတဆင့်ချင်းကပ်ခဲ့တာပါဒါဟာမဲဆန္ဒရှင်အသေးများစွာစီကို Brand Rockets ပို့ပြီးတော့ပြန်လည်သင့်မြတ်ဖို့ကြိုးစားလိုက်တာဖြစ်ပါတယ်ဒီမျိုးဆက်သက်တွေဟာ Prime Time TV တွေကိုမကြည့်ကြဘဲနဲ့ YouTube နဲ့ Instagram မှာပဲနေထိုင်ကြပါတယ်
TV ဆွေးနွေးပွဲတွေမှာအစိုးရအနိုင်ရနိုင်ပေမဲ့ရိုက်နှက်ခံရတဲ့ဗီဒီယိုတွေမိနစ်ပိုင်းတွင်ပြန့်နှံ့သွားတဲ့အယ်ကိုရီတန်တွေကိုတော့မတိုက်ခိုက်နိုင်ပါဘူး။ဒါအပြင်လေကွက်ပေါင်နှံလက်ဝက်လက်စားရောင်းချပြီးကျောင်းလာခပေးခဲ့ရတဲ့မိဘတွေကမကျေနပ်ကြတဲ့အတွက်မျိုးဆက်နှစ်စိတ်ရဲ့မဲကိုထိခိုက်စေခဲ့ပါတယ်။မိုဒီဟာအလျှော့ပေးခဲ့တယ်ဆိုပေမဲ့တကယ်တမ်းတော့အလျှော့ပေးသွားခဲ့တာမျိုးမဟုတ်သေးပါဘူး။အစိုးရကစော်ဒီလို့မပြောခဲ့ဘူး။ပညာရေးဝန်ကြီးဒရာမန်ဒရာပရာတန်ကိုယာထူးကနှုတ်ထွက်ခိုင်းခြင်းမရှိပါဘူး။ပြီးတော့ Fast Track Court ရော်ကြီးပေးရေးနဲ့လွှတ်တော်မှာဆွေးနွေးရေးစတဲ့တောင်းဆိုချက်အများစုကိုလက်ရောပေးခဲ့ပေမဲ့တကယ်တာဝန်ယူမှုကြီးကိုတော့လက်မခံခဲ့သေးပါဘူး။ဆူနန်ဝန်ချမ်းရဲ့အစာအငတ်ခံဆန္ဒပြမှုကိုဖယ်ရှားပစ်ခြင်းဖြင့်အိန္ဒိယအစိုးရကဂုဏ်သိက္ခာနဲ့ယာထုကိုဆက်လက်ထိန်းထားနိုင်ခဲ့တာပါ။တောင်သူလယ်သမားတွေကို73လကြာအောင်ဆောင်စိမ့်ခဲ့ပေမဲ့ဥပဒေ3ရက်စလုံးပြန်ရုပ်သိမ်းပေးခဲ့ရပါတယ်။ကလေးတွေနဲ့ဆူနန်ဝန်ချက်အတွက်တော့26ရက်တွင်အဖြေရရှိခဲ့ပေမဲ့တောင်သူလယ်သမားတွေရဲ့ရုပ်အလောင်းကိုတောင်လွယ်လွယ်နဲ့မပျော့ပြောင်းခဲ့တဲ့အစိုးရရဲ့ခေါင်းဆောင်ဟာခေါင်းဆောင်မပါအလံမပါတဲ့ကလေးငယ်တွေရဲ့ဖြစ်ရမှာတော့26ရက်တွင်ကိုယ်တိုင်ထွက်ပေါ်လာပြီးတော့ဖြောင်းဖြနေခဲ့ရပါပြီ။မိုဒီရဲ့ဒီလိုပြုမှုမှုဟာတကယ်ပဲလျှော့ပေးသွားတာလားနားလည်သွားတာလားဒါမှမဟုတ်ပါနဲ့တဲ့ပရိရဲ့နီးပြူဟာတစ်ခုလားဆိုတာတော့စဉ်းစားစရာဖြစ်နေပါတယ်။ပြည်သူတွေရဲ့နေရာမှာအကြောင်းတစ်ခုပေါ်ထွက်လာခဲ့ပါပြီ။အချိန်နဲ့လူအုပ်ကြီးရဲ့ဆက်လက်တည်ရှိမှုပေါ်မှာပဲရှစ်ဆက်ဖြစ်လာမဲ့သမိုင်းစဉ်ကိုစောင့်ကြည့်ရတော့မှာဖြစ်ပါတယ်။